မီးလောင်ခဲ့တဲ့မင်္ဂလာဆေးကိုအမြန်ဆုံးပြန်လည်တိဆောက်ပေးဖို့အတွက်ဆေးသူဆေးသားတွေကဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဥပိုင်ဆိုသတင်းပေးပို့ထားပါရရှင်။ဒီဆေးကိုလည်းနည်းနည်းခဏလေးနဲ့ကိုခဏလေးနဲ့ကိုစောင့်နိုင်ရမယ်။ဈေးမီးလောင်ခဲ့တာတစ်နှစ်ကျော်ကြာခဲ့ပြီးယာယီဈေးတွေမှာအခက်အခဲအမျိုးမျိုးကြုံနေရလို့အမြန်ဆုံးပြန်ဆောက်ပေးဖို့အတွက်မတ်လ9ရက်နေ့ကဆန္ဒဖော်ထုတ်ကြတာပါ။မင်္ဂလာဆေးဟာ2016ခုနှစ်ဇန်နဝါရီလမှာမီးလောင်ခဲ့တာဖြစ်ပြီးမင်္ဂလာမုံစေးရွှေမင်္ဂလာစီးနဲ့ဈေးဝင်းတွေကယာယီဈေးတွေမှာဖွင့်လှစ်ရောင်းချနေကြတာပါအန်တီရောကိုမေးဖောက်လိုက်တာအပေါ်ကိုရောက်တော့တယ်အပေါ်ကိုရောက်တော့အန်တီရောမှာဆိုင်ခန်းကထမ်းလှရတယ်တလတစ်သိန်းတလတစ်သိန်းနဲ့နှစ်သိန်းလှရတယ်6လတစ်ကြိမ်7သိန်း7သိန်းအန်တီရောပြင်နေရတယ်နောက်ပြီးတော့ဈေးဝေတဲ့လူကနောက်ကမြင်တာတွေ့တာဝေသွားတယ်အန်တီရောအပေါ်စီကိုတက်မလာဘူးအန်တီရောအပေါ်ကိုတက်မလာတော့အန်တီရောတနင်းနေလို့ဈေးဦးမပေါက်ဘူးတနင်းနေလို့တော့ဈေးဦးမပေါက်ဘူး6လတစ်ကြိမ်တော့အန်တီရောဆင်းနှသိမ့်ပေးယူရဈေးတက်တိဆောက်ရင်းနဲ့ပတ်သက်ပြီးတာဝန်ရှိသူတွေနဲ့ဈေးကိုယ်စားလှယ်တွေတွေ့ဆုံဖို့ကိုလည်းသူတို့ကတောင်းဆိုပါတယ်လက်ရှိမှာတော့မီးလောင်သွားတဲ့ဈေးကိုဖြိုးဖျက်ထားပြီးဈေးတက်အတွက်ဒီဇိုင်းပုံစံကိုမတ်လ9ရက်နေ့မှာရွေးချယ်မယ်လို့သိရပေမဲ့အခုရွေးပြီးမပြီးကိုမသိရသေးဘူးလို့ဈေးသူဈေးသားတွေကပြောပါတယ်ဈေးတက်ဆော့ဖို့ကျွန်တော်နောက်ဆုံးတည်ထားတာတော့အခုတို့ဒီဇိုင်း၃ခုရွေးချယ်ထားတယ်ပေါ့နော်ရွေးချယ်ထားတဲ့ဒီဇိုင်း၃ခုကဘယ်တစ်ခုအသုံးချမလဲဆိုတာလည်းကျွန်တော်မသိရသေးဘူးရွေးထားနေဆိုတာပဲသိရတယ်ဘယ်လိုအစားအုပ်ကဘယ်လောက်မြင့်မဲဘယ်လောက်ကြာမဲပို့ပေါ့နော်ဆိုတာကိုကျွန်တော်ပြန်တာဘာမှမသိရသေးပါဘူးကျွန်တော်တို့ဖြစ်ချင်တာကတော့ဒီဈေးကိုအမြန်ပြန်တည်ဆောက်ဖို့ရယ်နော်အချိန်ကာလတူတူအတွင်းမှာကျွန်တော်ဈေးပေါ်အမြန်ဆုံးပြန်လဲတက်နိုင်ဖို့အတွက်ဈေးမီးလောင်ပြီးလို့ဈေးပေါ်ပြန်တက်တဲ့ချိန်ပြန်ဆရဲဆိုတာဒါကျွန်တော်ပထမအတွေ့အကြုံရတစ်ခါရှိခဲ့ပြီးပြီကျွန်တော်တို့ဒီဈေးပေါ်တက်ပြီးတော့ငွေကိုပုံစံပြန်ဖြစ်ဖို့အတွက်ကျွန်တော်တို့ကနှစ်နှစ်သုံးနှစ်လောက်ကိုအချိန်ပြန်ယူရပါတယ်ခင်ဗျအဲ့ဒါကြောင့်လို့ကျွန်တော်တို့ကဈေးမြန်အမြန်ပြန်လဲတည်ဆောက်ပေးဖို့ပဲကျွန်တော်တို့ကအဓိကတောင်းဆိုပါတယ်မင်္ဂလာဆေးက2010ခုနှစ်မေလတုန်းကလည်းမီးလောင်ကျွန်းခဲ့ပြီး6နှစ်အတွင်းဒုတိယကြိမ်ပြန်လောင်ခဲ့တာပါအခုအသေးတိဆောက်မယ့်မင်္ဂလာဆေးကို18လအတွင်းအပြည့်ပြန်ဆောက်မယ်လို့တာဝန်ရှိသူတွေကပြောခဲ့ပူပါတယ်မင်္ဂလာဆေးသူဈေးသားတွေအနေနဲ့ဈေးကိုအမြန်ပြန်ဆောက်ပေးဖို့ဆန္ဒပြနေတာဟာအခုတစ်ကြိမ်နဲ့ဆိုရင်2ကြိမ်ရှိပါပြီခင်ဗျာကျွန်တော်ပိုင်ဆိုပါ